လွတ်တော်နေရပါဝင်သောဥပဒေပြုလွတ်တော်တွင်အမျိုးမျိုးသောကိုစားပြုမှုပုံစံများကိုညှိနှိုင်းဆောင်ရွက်စေနိုင်ရန်အတွက်အခြားသောနည်းလမ်းတစ်ရပ်မှာအထက်လွတ်တော်ဖွဲ့စည်းတည်ဆောက်ခြင်းဖြစ်ပါတယ်။အောက်လွတ်တော်များတွင်ကိုစားပြုခြင်းသည်များသောအားဖြင့်အချိုးကျစနစ်ဖြစ်ပြီးလူဦးရေအပေါ်အခြေခံပါတယ်။အောက်လွတ်တော်ကိုယ်စားလှယ်တဦးချင်းစီသည်တူညီသောနိုင်ငံသားအရေးအတွက်အဆင့်အတန်းနယ်မြေသို့မဟုတ်အကျိုးစီးပွားများကိုကိုစားပြုပေးရာအထက်လွတ်တော်ဖွဲ့စည်းမှုအပေါ်လွှမ်းမိုးမှုရှိပါတယ်။လွတ်တော်နေရပါဝင်သောဥပဒေပြုလွတ်တော်သည်ကမ္ဘာအနှံ့ပြားရှိနိုင်ငံပေါင်း80ကျော်မှလက်ခံကျင့်သုံးလျက်ရှိသောဖွဲ့စည်းပုံအခြေခံဥပဒေဒီဇိုင်းပုံစံလည်းဖြစ်ပါတယ်။ကမ္ဘာပေါ်ရှိအထက်လွတ်တော်အများစုဟာနယ်မြေယူနစ်ကိုအခြေခံကိုစားပြုကြတာများပါတယ်။ Federal အစိုးရစနစ်ကိုကျင့်သုံးတဲ့လွတ်တော်နေရထားရှိသည့်နိုင်ငံများတွင်အထက်လွတ်တော်ကိုယ်စားလှယ်များကိုရွေးချယ်ရာတွင်ပြည်내ကိုစားပြုမှုကိုအခြေခံကဆုံးဖြတ်ပါတယ်။တပြည်ထောင်စနစ်ကျင့်သုံးသောနိုင်ငံများအနက်အကြံပြအားဖြင့်၄ပုံတစ်ပုံသောနိုင်ငံများတွင်လည်းဒီပုံစံအတိုင်းဆောင်ရွက်ပါတယ်။လွတ်တော်2ရက်ဒါမှမဟုတ်လွတ်တော်1ရက်သာရှိတဲ့ဥပဒေပြုလွတ်တော်တွေဟာ၎င်းတို့ထားရှိရတဲ့အခြေခံအကြောင်းရင်းတွေကိုအောက်ပါအတိုင်းပြောဆိုလေ့ရှိပါတယ်။လွတ်တော်2ရက်ရှိတဲ့လွတ်တော် Bicameral Legislature သည်ကိုစားပြုမှုပုံစံအများပြားကိုပိုမိုပေးစွမ်းနိုင်ပြီး institution တစ်ခုတည်းဤအောက်တွင်ကိုစားပြုမှုအသီးသီးကိုထားရှိခြင်းထက်ပိုမိုအဆင်ပြေလွယ်ကူစေသောပြောင်းလဲပြင်လွယ်ရှိသော institution ဆိုင်ရာဖြည့်ရှင်းချက်ကိုဖန်တီးပေးပါတယ်။တစ်ဖက်တွင်လွတ်တော်တရက်သားရှိသောလွတ်တော် Unicameral Legislature သည်ဥပဒေတစ်ခုအားအတည်ပြုပြဋ္ဌာန်းခြင်းမပြုနိုင်မှာကဒါမှမဟုတ်နိုင်ငံသားများ၏ကောင်းကျိုးချမ်းသာကိုဥပက္ခပြုထားပါကအဖြစ်တင်စရာအခြားသောလွတ်တော်တရားမရှိသဖြင့်ဥပဒေပြုလွတ်တော်ကိုယ်စားလှယ်များသည်ပို၍တာဝန်ယူမှုတာဝန်ခံမှုရှိကြပါတယ်။လွတ်တော်2ရက်ရှိတဲ့လွတ်တော်ဟာညှို့မှန်းမထားပဲရုပ်ချီစိတ်လိုက်မှန်ပါပြုမှုမှုများ၏တွန်းအားများကြောင့်ပေါ်ပေါက်လာသည်အလင်းစလိုဝူချမ်းရေးဆွဲထားသောဥပဒေများအားအတည်ပြုပြဋ္ဌာန်းခြင်းကိုနှောင့်နှေးစေနိုင်သလိုပုံမှုအချိန်ယူစဉ်းစားကပြန်လည်သုံးသပ်ရန်အခွင့်အရေးပေးပြီးလွတ်တော်တရက်သားရှိသောလွတ်တော်သည်မူအဆိုပြုထားသည့်တရားဥပဒေကိုအချိန်တိုတိုနဲ့ခရီးရောက်အောင်အတည်ပြုပြဋ္ဌာန်းနိုင်စေပါတယ်။လွတ်တော်2ရက်ရှိတဲ့စနစ်မှာတာမန်အများစုထောက်ခံမဲနဲ့ကြီးစိုးအုပ်ချုပ်မှုကိုရှောင်ကျဉ်နိုင်စေပြီးလွတ်တော်တရက်သားထားရှိသောစနစ်မှာဆိုရင်အရေးပါသောလုပ်ငန်းစဉ်များကိုအကောင့်ထဲဖော်ရန်အတွက်လွယ်ကူရှင်းလင်းသောဥပဒေများအားအတည်ပြုပြဋ္ဌာန်းပေးပြီးဆွေးနွေးညှိနှိုင်းမှုများစွာလှုပ်ဆောင်ရခြင်းကြောင့်အလုပ်မတွင်ထိရောက်မှုမရှိခြင်းမျိုးမဖြစ်စေရန်ရှောင်ကျဉ်နိုင်စေပါတယ်။လွတ်တော်2ရက်စနစ်တွင်အုပ်ချုပ်ရေးမနိုင်အပေါ်ပုံမူကြီးကြပ်ထိန်းချောင်းနိုင်စေပြီးလွတ်တော်1ရက်စနစ်တွင်ဥပဒေပြုလွတ်တော်ကိုယ်စားလှယ်အရေးအတွက်မှာပုံမူနှဲပါသဖြင့်ပြည်သူများကစောင့်ကြည့်စစ်ဆေးရန်ပုံမူလွယ်ကူပါတယ်။လွတ်တော်2ရက်ထားရှိသောစနစ်တွင်အင်အားကြီးမားတဲ့အကျိုးစီးပွားအုပ်စုနှင့်ပတ်သက်၍ပုံမူတုံ့ပြန်နိုင်စွမ်းရှိစေပြီးလွတ်တော်2ရက်စနစ်တွင်လုပ်ပိုင်ခွင့်အာဏာများခွဲခြားထားသောကြောင့်အင်အားကြီးမားသောအကျိုးစီးပွားအုပ်စုများအတွက်စီယုံလှုံ့ဆော်သူတွေအနေနဲ့ခေါင်းဆောင်အများအပြားရဲ့ထောက်ခံမှုရရှိအောင်ပုံမူလှုပ်ဆောင်ရမှာဖြစ်ပြီးလွတ်တော်တရက်သားရှိသောစနစ်တွင်ပုံမူပွင့်လင်းမြင်သာမှုရှိသောကြောင့်အင်အားကြီးမားသောအကျိုးစီးပွားအုပ်စုများအတွက်စီယုံလှုံ့ဆော်သူတွေရဲ့လွှမ်းမိုးမှုကိုလျှော့ချနိုင်ပါတယ်။မတူကွဲပြားတဲ့အကျိုးစီးပွားအသီးသီးအားအထက်လွတ်တော်မှတဆင့်ထိရောက်ရောက်ကိုစားပြုနိုင်ရန်အတွက်လွတ်တော်2ရက်စနစ်အားပုံစံသတ်မှတ်ရာတွင်စံသတ်မှတ်ချက်2မျိုးကိုစဉ်းစားသင့်ပါတယ်။ပထမသတ်မှတ်ချက်မှာအထက်လွတ်တော်ကိုယ်စားလှယ်ရွေးချယ်တဲ့နည်းလမ်းဖြစ်ပြီးဒုတိယအချက်မှာဖွဲ့စည်းပုံအခြေခံဥပဒေကအထက်လွတ်တော်အားပေးအပ်ထားသည့်လုပ်ပိုင်ခွင့်အာဏာများဖြစ်ပါတယ်။အထက်လွတ်တော်ရောအောက်လွတ်တော်ရောနှစ်ခုစလုံးအတွက်တူညီသောရွေးကောက်ပွဲစနစ်ကိုအသုံးပြုပါကအထက်လွတ်တော်သည်အောက်လွတ်တော်အတွင်းရှိအများစုကိုအားဖြည့်ပံ့ပိုးပေးတဲ့ကဲ့သို့သာဖြစ်နိုင်ပါတယ်။ရွေးကောက်ပွဲများသည်တပြိုင်နက်ကျင်းပမည်ဆိုပါကရင်းကဲ့သို့သောအခြေအနေပို၍ပင်ဖြစ်နိုင်ခြေရှိပါတယ်။သို့ဖြစ်ရာဥပဒေပြုရေးအာဏာကိုအတိပ္ပယ်ရှိအာဏာခိုးဝေပေးနိုင်ရန်အထက်လွှတ်တော်အတွက်ကွဲပြားခြားနားသောရွေးကောက်ပွဲစနစ်ကိုလိုအပ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေတွင်အထက်လွှတ်တော်ကိုအာဏာထိရောက်ရောက်ပေးထားခြင်းကဥပဒေပြုရေးအာဏာခိုးဝေမှုအတိုင်းအတာကိုအဆုံးဖြတ်ပေးပါတယ်။အထက်လွှတ်တော်ကိုယ်စားလှယ်များအားရွေးချယ်ခြင်းအထက်လွှတ်တော်ကိုယ်စားလှယ်များကိုရွေးချယ်ရမှာ
အခြေခံအဖြစ်နီလန်၄ခုရှိပါတယ်နံပါတ်1ပထမနီလန်မှာပြည်နယ်သို့မဟုတ်တိုင်းဒေသတစ်ခုစီမှပြည်သူများက၎င်းတို့ပြည်နယ်သို့မဟုတ်တိုင်းဒေသကိုကိုစားပြုမိအထက်လွှတ်တော်ကိုယ်စားလှယ်များကိုတိုက်ရိုက်ရွေးကောက်တင်မြှောက်ခြင်းဖြစ်ပါတယ်ဥပမာအာဂျင်တီနာဩစတြေးလျအင်ဒိုနီးရှားအီတလီနိုင်ဂျီးရီးယားဆွစ်ဇာလန်နဲ့အမေရိကန်ပြည်ထောင်စုတို့တွင်ဒီနီလန်းကိုကျင့်သုံးပါတယ်အထက်လွှတ်တော်ကိုယ်စားလှယ်များကိုပြည်သူများကတိုက်ရိုက်ရွေးကောက်တင်မြှောက်တဲ့ဒီနီလန်းတွင်ပုံစံ2မျိုးရှိပါတယ်ဥပမာအားဖြင့်နိုင်ဂျီးရီးယားနိုင်ငံတွင်ဖွဲ့စည်းပုံအခြေခံဥပဒေအရပြည်내များတွင်အထက်လွှတ်တော်ဆိုင်ရာမဲဆန္ဒနယ်3ခုခွဲပါတယ်မဲဆန္ဒနယ်တစ်ခုချင်းစီအတွက်ထောက်ခံမဲအရေးအတွက်အများဆုံးရရှိသူကိုယ်စားလှယ်ကသာအထက်လွှတ်တော်ကိုယ်စားလှယ်နေရာရရှိပါတယ်။ဩစတြေးလျမှာကတော့ပြည်သူလူထုကပြည်နယ်တစ်ခုလျင်ကိုယ်စားလှယ်6ဦးကိုအချိုးကျစနစ်အရရွေးကောက်တင်မြှောက်ပါတယ်။ရင်းထောက်ခံမဲအများဆုံးရရှိသူ6ဦးသည်ဥပဒေပြုအထက်လွှတ်တော်ကိုယ်စားလှယ်များဖြစ်လာပါတယ်။နံပါတ်2ဒုတိယနည်းကတော့အချို့နိုင်ငံတွေမှာပြည်နယ်လွှတ်တော်တွေကအထက်လွှတ်တော်ကိုယ်စားလှယ်တွေကိုရွေးကောက်တင်မြှောက်တဲ့နည်းဖြစ်ပြီးရွေးကောက်ခံရတဲ့အထက်လွှတ်တော်ကိုယ်စားလှယ်တွေကပြည်နယ်လွှတ်တော်ကိုယ်စားလှယ်မဖြစ်မနေဖြစ်ရန်မလိုအပ်ပါဘူးဒီနည်းကိုဩစတြီးယားအီသီယိုးပီးယားနဲ့အိန္ဒိယနိုင်ငံတို့မှာကျင့်သုံးပါတယ်ဒီမှာလည်းပုံစံ2မျိုးရှိပြန်ပါတယ်အချို့နိုင်ငံတွေမှာအထက်လွှတ်တော်ကိုယ်စားလှယ်တွေကိုပြည်နယ်လွှတ်တော်အတွင်းတာမန်အများစုထောက်ခံမဲ့ဖြင့်ဆုံးဖြတ်ရွေးချယ်ကြပါတယ်အကျိုးဆက်အဖြစ်တပါတီတည်းဖြစ်စေညွန့်ပေါင်းဖွဲ့ဖြစ်စေပြည်နယ်လွှတ်တော်အတွင်းအများစုအနိုင်ရရှိသည့်ပါတီကသာအထက်လွှတ်တော်ကိုယ်စားလှယ်ရွေးကောက်တင်မြှောက်ခွင့်ရရှိသွားပါတယ်။အချို့နိုင်ငံတွေမှာတော့ဒီရလဒ်ကိုရှောင်ကျဉ်မှုအတွက်အချိုးကျကိုစားပြုမှုနည်းလမ်းကိုကျင့်သုံးပါတယ်။ပြည်နယ်လွှတ်တော်များတွင်ကိုစားပြုတဲ့နိုင်ငံရေးပါတီတွေကအထက်လွှတ်တော်တွင်ကိုစားပြုမိကိုယ်စားလှယ်လောင်းများကိုရွေးချယ်ကြပါတယ်။ဥပမာအကယ်၍အထက်လွှတ်တော်အတွင်းပြည်နယ်တစ်ခုချင်းစီအတွက်ကိုယ်စားလှယ်နေရာ3နေရာစီရှိပါကပြည်နယ်လွှတ်တော်အတွင်းနေရာရရှိထားသည့်အင်အားအကြီးဆုံးပါတီ3ခုမှသာလျှင်ထိုနေရာ3နေရာအတွက်ရွေးချယ်နိုင်မှာဖြစ်ပါတယ်။ပြင်သစ်နိုင်ငံမှာကျင့်သုံးတဲ့နည်းလမ်းကတော့အနည်းငယ်ကွဲလွဲမှုရှိပါတယ်။အထက်လွှတ်တော်ကိုယ်စားလှယ်တွေကိုဗဟိုအဆင့်အောက်ဌာနအဆင့်ဒေသအဆင့်နဲ့ဒေသန္တရအဆင့်စတဲ့အစိုးရအဆင့်အသီးသီးရှိသက်ဆိုင်ရာဥပဒေပြုညီလာခံများမှကိုယ်စားလှယ်များဖြင့်ဖွဲ့စည်းထားတဲ့ရွေးကောက်ရေးဆိုင်ရာအဖွဲ့အစည်းကရွေးကောက်တင်မြှောက်ပါတယ်။တကယ်တမ်းမှာရွေးကောက်ပွဲအဖွဲ့အစည်းမှကိုယ်စားလှယ်များ၏95%သည်ဒေသန္တရအဆင့်မှဖြစ်ပါတယ်။နံပါတ်3အခြားနိုင်ငံတွေမှာတွေ့ရတဲ့တတိယနည်းလမ်းကတော့ပြည်내အစိုးရတွေကအထက်လွှတ်တော်ကိုယ်စားလှယ်များကိုရွေးချယ်ခန့်အပ်တဲ့နည်းဖြစ်ပါတယ်။ဥပမာဂျာမနီနိုင်ငံဖြစ်ပါတယ်။နံပါတ်4နောက်ထပ်တွေ့ရတဲ့စတုထနည်းကတော့ပြည်내အစိုးရများ၏အဆိုပြုချက်များအပေါ်မူတည်၍ဗဟိုအစိုးရကအထက်လွှတ်တော်ကိုယ်စားလှယ်များကိုရွေးချယ်ခန့်အပ်တဲ့နည်းဖြစ်ပါတယ်။အထက်လွှတ်တော်ကိုယ်စားလှယ်ရွေးချယ်တဲ့နီလန်အမျိုးမျိုးဟာကိုယ်စားလှယ်တွေရဲ့ကိုစားပြုမှုနဲ့သစ္စာဆောင်သိမှုကိုကွဲပြားသွားစေနိုင်ပါတယ်။အထက်လွှတ်တော်ကိုယ်စားလှယ်တွေကမြည်သူတွေရဲ့အကျိုးစီးပွားကိုကိုစားပြုမှာလဲ။ဒါမှမဟုတ်မြည်သူတွေရဲ့အကျိုးစီးပွားအတွက်ရပ်တည်နေသည်ဟုပြည်သူတွေကယူဆကြတယ်လေဟု၍မေးစရာရှိလာပါတယ်။ဒါရရွေးကောက်တင်မြှောက်ခြင်းခံရသောအထက်လွှတ်တော်ကိုယ်စားလှယ်တွေဟာပြည်내အစိုးရတစ်ခုအဖြစ်အထက်ပြည်သူများ၏ကိုစားပြုများအဖြစ်သာထမ်းဆောင်ကြပါတယ်။ဒါကြောင့်၎င်းတို့သည်ပြည်내နဲ့ဆက်လင်းသည့်ရှုထောင့်များအမြင်များကိုစုပေါင်းကိုစားပြုဖော်ပြပေးရန်မဖြစ်နိုင်ပဲ။၎င်းတို့နိုင်ငံရေးပါတီတွေရဲ့အကျိုးစီးပွားများအတွက်ကိုစားပြုခြင်းဘက်ကိုပို၍တိမ်ညွတ်စေပါတယ်။တစ်ဖက်မှာတော့ပြည်내လွှတ်တော်မှရွေးကောက်တင်မြှောက်ထားတဲ့အထက်လွှတ်တော်ကိုယ်စားလှယ်တွေဟာပြည်내အစိုးရနဲ့ institution ဆိုင်ရာချိတ်ဆက်လှုပ်ဆောင်မှုရှိစေပြီးပြည်내အကျိုးစီးပွားနဲ့အမျိုးသားရေးအကျိုးစီးပွားများကိုအတူတကွပံ့ပိုးဆောင်ရွက်နိုင်စေပါတယ်။ဒီလိုပြည်내အရေးရောအမျိုးသားရေးရောဆောင်ရွက်ခွင့်ဟာပူးရဲတာဝန်ဝတ္တရားများပေါ်ထွက်လာစေပြီးကိုယ်စားလှယ်များဟာအကျိုးစီးပွားနှစ်ခုစလုံးကိုကိုစားပြုထမ်းဆောင်ရာတွင်ထိရောက်မှုမှာအကန့်အသတ်ရှိနိုင်ပါတယ်။အထက်လွှတ်တော်အားဖွဲ့စည်းခြင်းဖြင့်ပြည်내အစိုးရနှင့်ခိုင်မာသောချိတ်ဆက်မှုတစ်ခုကိုဖန်တီးခြင်းသည်အမျိုးသားအဆင့်တွင်ပြည်내အစိုးရ၏နိုင်ငံရေးရာများသက်ဆိုင်အကျုံးဝင်မှုကိုမြင့်တင်ပေးပါတယ်။အထက်လွှတ်တော်ကိုယ်စားလှယ်များကိုပြည်내အစိုးရများကခန့်အပ်ခြင်းညွှန်ကြားခြင်းများပြုပါကကိုယ်စားလှယ်တွေဟာအထူးအားဖြင့်ပြည်내အစိုးရတွေရဲ့သဘောထားများကိုဗျူရိုကရက်အရာရှိများအဖြစ်ကိုစားပြုကြပြီးပြည်သူများကိုကိုစားပြုခြင်းမရှိကြတော့ပေ။ပြည်ထောင်စုအစိုးရကအထက်လွှတ်တော်ကိုယ်စားလှယ်များကိုခန့်အပ်ပါက
ကိုယ်စားလှယ်တွေကိုပြည်내အဖွဲ့အစည်းများအတွက်ကိုယ်စားပြုပြောရေးဆိုခွင့်ရှိသူများအဖြစ်နိုင်ငံရေးအရာအားထားယုံကြည်မှုမရနိုင်တော့ပဲပြည်내မဲဆန္ဒရှင်တွေရောပြည်내အစိုးရကပါ၎င်းကိုယ်စားလှယ်တွေကိုပြည်ထောင်စုအစိုးရရဲ့အေဂျင့်များအဖြစ်သာရှုမြင်ကြမှာဖြစ်ပါတယ်။ဤကဲ့သို့အာသာချက်များနဲ့အားနည်းချက်များအသီးသီးအပြိုင်ဖြစ်ပေါ်လျက်ရှိသောကြောင့်နိုင်ငံအများအပြားတွင်နှစ်ခုသို့မဟုတ်နှစ်ခုထပ်ပိုသောဆန္ဒမဲပေးခြင်းစနစ်များကိုအတိုင်းအတာအမျိုးမျိုးထိပေါင်းစပ်၍အသုံးပြုကြပါတယ်။နီလန်နှစ်ဖြစ်တဲ့ပြည်내လွှတ်တော်ကအထက်လွှတ်တော်ကိုယ်စားလှယ်များကိုရွေးကောက်ခြင်းနဲ့နီလန်သုံးဖြစ်သောပြည်내အစိုးရကရွေးချယ်ခန့်အပ်ခြင်းဒီနည်းနှမျိုးကိုပေါင်းစပ်ပြီးတော့တောင်အာဖရိကတွင်60%အချို့40%ရုရှားတွင်50%အချို့50%အိန္ဒိယတွင်95%အချို့9%ကျင့်သုံးကြပါတယ်။နီလန်တစ်ဖြစ်တဲ့ပြည်သူများကအထက်လွှတ်တော်ကိုယ်စားလှယ်များကိုတိုက်ရိုက်ရွေးကောက်ခြင်းနဲ့နီလန်နှစ်ဖြစ်သောပြည်내လွှတ်တော်ကရွေးကောက်ခြင်းဤနှမျိုးကိုပေါင်းစပ်ပြီးစပိန်နိုင်ငံတွင်80%အချို့20%သတ်မှတ်ကျင့်သုံးပါတယ်။မလေးရှားနိုင်ငံတွင်နီလန်နှစ်ဖြစ်သောပြည်내လွှတ်တော်ကရွေးကောက်ခြင်းကို39%နဲ့နီလန်လေးဖြစ်သောဗဟိုအစိုးရကခန့်အပ်တဲ့နီလန်ကို63%ပေါင်းစပ်ကျင့်သုံးပါတယ်။အမျိုးအစားများကိုတစ်ခုတက်ပို့၍တပြိုင်နက်အသုံးပြုခြင်းသည်အထက်တွင်ဆွေးနွေးခဲ့တဲ့အာဏာအတွန်းအရွေများကိုရော့ပါစီုံသာမကဤနီလန်သည်အထက်လွှတ်တော်ကိုယ်စားလှယ်များအားတပြိုင်နက်ထဲမှာပဲနိုင်ငံရေးလှုပ်ဆောင်သူအသီးသီးနဲ့ညှိနှိုင်းပြည်လှန်မှုရယူရန်ဖန်တီးပေးပါတယ်။အထက်လွှတ်တော်ကိုယ်စားလှယ်များကိုပြည်내များမှမဲဆန္ဒရှင်ပြည်သူများကတိုက်ရိုက်ရွေးကောက်တင်မြှောက်ပြီးအောက်လွှတ်တော်နဲ့မတူတဲ့ကိုစားပြုမှုဖြစ်လိုပါကမတူညီသောကိုယ်စားလှယ်နေရာခိုးဝေချထားပေးမှုနည်းလမ်းကိုကျင့်သုံးရန်လိုအပ်ပါတယ်။ရသောအဖြစ်ပြည်내တွေကအထက်လွှတ်တော်ကိုယ်စားလှယ်ရွေးချယ်ရာမှာပြည်내အရွယ်အစားနဲ့ပြည်내လူဦးရေကိုထည့်သွင်းစဉ်းစားခြင်းမပြုဘဲပြည်내အားလုံးအတွက်တူညီသောကိုယ်စားလှယ်အရေးအတွက်ရွေးချယ်ကြပါတယ်။ဝေဖန်ရေးသမားများကမူအထက်လွှတ်တော်အတွင်းဤကဲ့သို့ကိုယ်စားလှယ်နေရာသတ်မှတ်သောပုံစံသည်ပြည်ထောင်စုအဆင့်ဥပဒေပြုရေးလုပ်ငန်းစဉ်ဟာနိုင်ငံသားအယောက်စင်းစီတိုင်းကိုညီတူညီမျှကိုယ်စားပြုသင့်သည်ဟုသည့်ဒီမိုကရေစီစနစ်၏စီမံများကိုချိုးဖောက်ရာရောက်တယ်လို့ဝေဖန်ထောက်ပြကြတာတွေရှိပါတယ်။ဥပမာအားဖြင့်ဆွစ်ဇာလန်နိုင်ငံတွင်လူဦးရေ၏20%ကိုသာကိုယ်စားပြုသည့်အသေးငယ်ဆုံးဒေသများမှာအထက်လွှတ်တော်ကိုယ်စားလှယ်များသည်မြစ်သည့်ဥပဒေပြုရေးဆုံးဖြတ်ချက်ကိုမဆိုဗီတိုအာဏာသုံးကန့်ကွက်ပယ်ချနိုင်ပါတယ်။အထက်လွှတ်တော်သို့ဥပဒေပြုအာဏာများသတ်မှတ်ချထားပေးခြင်းဥပဒေပြုရေးလုပ်ငန်းစဉ်များတွင်အထက်လွှတ်တော်ပါဝင်ဆောင်ရွက်ခြင်းအထက်လွှတ်တော်များကိုဖွဲ့စည်းတည်ဆောက်ရခြင်းရဲ့အကြောင်းရင်းတည်းမှာလွှတ်တော်အတွင်းအောက်လွှတ်တော်နှင့်မတူသည့်နောက်ထပ်ကိုစားပြုမှုပုံစံရှိစေရန်ဖြစ်ပြီးဖွဲ့စည်းပုံအခြေခံဥပဒေဟာအထက်လွှတ်တော်နဲ့အောက်လွှတ်တော်အကြားအယူအဆအမျိုးမျိုးနဲ့သဘောထားအမျိုးမျိုးကိုမည်သို့ကင်တွယ်ဖြေရှင်းရမလဲဆိုတာကိုမေးစရာဖြစ်လာပါတယ်။အထက်လွှတ်တော်တွင်မည်သည့်ဥပဒေပြုရေးကိစ္စတွင်မဆိုသဘောတူညီချက်လိုအပ်သည့်အကျွမ်းမဲ့ဗီတိုအာဏာထားရှိစေမှာလား။သို့မဟုတ်ဆိုးကျိုးသက်ရောက်နိုင်မှုရှိတဲ့အကျိုးစီးပွားများအချို့နဲ့ဆက်လျင်းတဲ့အရေးကိစ္စမျိုးတွင်သာဗီတိုအာဏာကျင့်သုံးစေမှာလား။သို့မဟုတ်အထက်လွှတ်တော်သည်ဆုံးဖြတ်ချက်များကိုဟန်တားနိုင်သည့်သို့မဟုတ်နှောင့်နှေးကြန့်ကြာစေမည့်အာဏာမရှိပဲသဘောထားများအယူအဆများကိုထပ်မံ၍ပုံမူကျေပြန့်စွာဆွေးနွေးနိုင်ခွင့်သာရသည့်အတိုင်ပင်ခံသဘောဆောင်စေမှာလားသို့မဟုတ်မြစ်တိတာဝန်မှမရှိခြင်းဖြစ်စေမှာလားနိုင်ငံများစုရှိဥပဒေပြုရေးလုပ်ငန်းစဉ်တွင်အထက်လွှတ်တော်ကိုအကြံပေးတာဝန်ထမ်းဆောင်စေရေးအတွက်ဖြစ်စေဥပဒေအားအတည်ပြုချက်ကိုရွှေ့ဆိုင်းရန်အတွက်ဖြစ်စေသို့ဒီမဟုတ်ဗီတိုအာဏာကိုကျင့်သုံးရန်အတွက်ဖြစ်စေထည့်သွင်းဖွဲ့စည်းထားပါတယ်အချို့သောစနစ်များတွင်အထက်လွှတ်တော်ကိုဥပဒေများစတင်အဆိုတင်သွင်းခွင့်ပြုထားပါတယ်သို့သောများသောအားဖြင့်ဥပမာတောင်အာဖရိကတွင်ပြည်내များ၏အကျိုးစီးပွားများအပေါ်တိုက်ရိုက်အကျိုးသက်ရောက်မှုရှိသောဥပဒေများကိုသာအဆိုတင်သွင်းခွင့်ပြုထားပြီးဗန်ဒါရေးဥပဒေမူကြမ်းများအားအဆိုတင်သွင်းခွင့်မရှိပါအထက်လွှတ်တော်တွင်ဥပဒေပြုလုပ်ငန်းစဉ်ကိုဟန်တားနိုင်တဲ့အကျွမ်းမဲ့ဗီတိုအာဏာအပြင်အထက်လွှတ်တော်၏အကျိုးသက်ရောက်မှုပုံစံအမျိုးမျိုးကိုလည်းအောက်ပါအတိုင်းတွေ့ရှိရပါတယ်။အတည်ပြုရန်လိုအပ်တဲ့ဥပဒေအစိပ်ပိုင်းတရရက်ကိုအထက်လွှတ်တော်ကကန့်ကွက်ပယ်ချသောအခါအောက်လွှတ်တော်ကထိုဥပဒေမူကြမ်းကိုထောက်ခံမဲထပ်ပေးရပါတယ်။ဩစတြီးယားနဲ့တောင်အာဖရိကမှာပြည်내များရဲ့အကျိုးစီးပွားကိုထိခိုက်ခြင်းမရှိသောဥ
ဥပဒေမူကြမ်းများနဲ့ဆက်လျင်း၍ထိုကဲ့သို့ကျင့်သုံးပါတယ်။ညအခြားသောဖွဲ့စည်းပုံအခြေခံဥပဒေထဲမှာအထက်လွှတ်တော်ကကန့်ကွက်လိုက်သောဥပဒေမူကြမ်းကိုအောက်လွှတ်တော်ကဒုတိယအကြိမ်မြောက်ထောက်ခံမဲပေးရန်ပြဋ္ဌာန်းထားကြတော့လေအချိန်အတိုင်းအတာတစ်ခုထိကွာခြားပြီးမှသာပြန်လည်မဲပေးခွင့်ရှိပါတယ်။ဥပမာမလေးရှားနိုင်ငံတွင်ဒုတိယအကြိမ်မြောက်ထောက်ခံမဲပြန်လည်ပေးရမယ့်အချိန်ကိုတစ်နှစ်သတ်မှတ်ထားပါတယ်။ဒီလိုအချိန်ကွာခြားပြီးလုပ်ရခြင်းကပြည်သူလူထုပါဝင်ဆွေးနွေးမှုများပြုလုပ်နိုင်စေရန်နဲ့ထင်မြင်ချက်အသစ်များရယူနိုင်ရန်ဖြစ်ပါတယ်။ဒီလိုလုပ်ခြင်းကဥပဒေပြုရေးလုပ်ငန်းစဉ်ကိုသာကြန့်ကြာစေပြီးအောက်လွှတ်တော်ကကျော်လွန်အတည်ပြုရန်လိုအပ်တဲ့ဆန္ဒမဲအရေးအတွက်ကိုပိုမိုတိုးမြင့်သတ်မှတ်ပေးထားခြင်းမရှိပါ။၃ပြည်လုံးကျွတ်ဆန္ဒခံယူပွဲများကျင်းပခြင်းဖြင့်လည်းလွှတ်တော်နှစ်ရဲ့အကြားအငြင်းပွားမှုများကိုဖြေရှင်းနိုင်ပါတယ်။အိုင်ယာလန်နိုင်ငံတွင်အထက်လွှတ်တော်ကဥပဒေမူကြမ်းတစ်ခုအားဆန္ဒမဲဖြင့်ပယ်ချလိုက်တော့လေအောက်လွှတ်တော်၏သုံးပုံတစ်ပုံကထိုဥပဒေမူကြမ်းတစ်ခုအားနိုင်ငံတော်အတွက်အရေးပါသောအကြောင်းအရာတစ်ခုအဖြစ်ယူဆပါကထိုဥပဒေမူကြမ်းတရားဝင်ဥပဒေဖြစ်လာနိုင်ခြင်းရှိမရှိကိုနိုင်ငံသားများကဆုံးဖြတ်ပေးနိုင်သောပြည်လုံးကျွတ်လူထုဆန္ဒခံယူပွဲကိုကျင်းပနိုင်ပါတယ်။၄စရုပ်ထမြောက်ပုံစံမှာမူအထက်လွှတ်တော်၏ဗီတိုအာဏာကိုအောက်လွှတ်တော်၏အများစုဆန္ဒမဲ၃ပုံ၂ပုံဖြင့်ပယ်ချနိုင်ပါတယ်။ဥပမာရုရှားနိုင်ငံဖြစ်ပါတယ်။သို့မဟုတ်ဥပဒေမူကြမ်းတစ်ခုအားအထက်လွှတ်တော်ကပယ်ချလိုက်သောဆန္ဒမဲရာခိုင်နှုန်းနဲ့ညီမျှသောအရေးအတွက်ဖြင့်အောက်လွှတ်တော်သည်အထက်လွှတ်တော်၏ဗီတိုအာဏာကိုကျော်လွန်ပယ်ချနိုင်တဲ့အခွင့်အာဏာရှိပါတယ်။ဥပမာဂျာမနီနိုင်ငံဖြစ်ပြီးပြည်내များရဲ့အကျိုးစီးပွားကိုထိခိုက်ခြင်းမရှိသည့်ဥပဒေမူကြမ်းများနဲ့ဆက်လျင်း၍ထိုနည်းအတိုင်းကျင့်သုံးပါတယ်။၅နောက်ဆုံးပုံစံကတော့အထက်လွှတ်တော်အနေဖြင့်သဘောထားများကွဲလွဲမှုများရှိပါကလွှတ်တော်နှစ်ရက်ပူးတွဲအစည်းအဝေးများတွင်အထက်လွှတ်တော်မှကိုယ်စားလှယ်အရေးကြွတချို့ပါဝင်စေခြင်းဖြင့်ဖြေရှင်းပါတယ်။ဥပမာအိန္ဒိယနဲ့နိုင်ဂျီးရီးယားတို့၏ဗန်နာရေးဥပဒေမူကြမ်းများနဲ့ဆက်လျင်း၍ဤပုံစံဖြင့်ဖြေရှင်းကြပါတယ်။တကယ်လို့အထက်လွှတ်တော်တွင်ဥပဒေမူကြမ်းများကိုပယ်ချနိုင်တဲ့အကျွမ်းမဲ့ဗီတိုအာဏာရှိပါကတစ်ဆွနေသောဥပဒေပြုလုပ်ငန်းစဉ်မှလွတ်မြောက်ရန်နည်းလမ်း၃မျိုးရှိပါတယ်။၎င်းတို့မှာအကျွမ်းမဲ့ဗီတိုအာဏာချမှတ်ပြီးနောက်ညှိနှိုင်းရေးကော်မတီတစ်ခုသို့လွှဲပြောင်းပေးခြင်းအထက်လွှတ်တော်ကဥပဒေမူကြမ်းတစ်ခုကိုကန့်ကွက်ပယ်ချပြီးသောအခါလွှတ်တော်နှစ်ရက်လုံးမှတူညီသောကိုယ်စားလှယ်အရေးအတွက်ဖြင့်ညှိနှိုင်းရေးကော်မတီကိုဖွဲ့စည်းပြီးလွှတ်တော်နှစ်ရက်လုံးကထိုဥပဒေမူကြမ်းအပေါ်သဘောတူညီမှုရရှိပြေလည်သည့်အထိကြိုးပမ်းအားထုတ်ခြင်းဖြစ်ပါတယ်။အကယ်၍ကြားဝင်ညှိနှိုင်းရေးကော်မတီသည်အချိန်တိုင်းတာတစ်ခုကြာမြင့်သည့်အထိသို့မဟုတ်ဆွေးနွေးညှိနှိုင်းမှုများပြုလုပ်ပြီးသည့်အထိအကျက်တဲတစ်ခုကိုဖြည့်ရှင်းပေးနိုင်မည့်ညီတိနီလန်းကိုမှမတွေ့ရှိတော့သည့်အခါရှင်းဥပဒေမူကြမ်းကိုရပ်တန့်အဆုံးသတ်လိုက်ပါတယ်။ဂျာမနီနဲ့တောင်အာဖရိကတွင်ပြည်နယ်တွေရဲ့အကျိုးစီးပွားကိုထိခိုက်စေသောဥပဒေမူကြမ်းများနဲ့ဆက်လျင်း၍ဒီနည်းအတိုင်းဆောင်ရွက်ပြီးဆွစ်ဇာလန်တွင်လည်းအလားတူပဲဖြစ်ပါတယ်။အကျွမ်းမဲ့ဗီတိုအာဏာချမှတ်ပြီးနောက်ဥပဒေမူကြမ်းကိုလွှတ်တော်နှစ်ရက်အကြားခောက်တုတ်ခောက်ပြန်အပြန်အလှန်ပေးဖို့ကသဘောတူမှုရယူသည့်စနစ်ကျင့်သုံးခြင်းဥပဒေမူကြမ်းကိုအထက်လွှတ်တော်မှပယ်ချပြီးနောက်ထိုညှင်းပွားလျက်ရှိသောဥပဒေမူကြမ်းတစ်ခုအားလွှတ်တော်နှစ်ရက်လုံးမှညှိနှိုင်းကသဘောတူစွာကျင့်သုံးမည့်ပုံစံကိုရရှိသည့်အထိသို့မဟုတ်ဥပဒေမူကြမ်းအားပယ်ဖျက်လိုက်သည့်အထိရင်းမူကြမ်းကိုလွှတ်တော်နှစ်ရက်အကြားလူလာခောက်တုံပြန်အလှန်ပေးပို့ဆွေးနွေးကဆုံးဖြတ်ချက်ချမှတ်ခြင်းဖြစ်ပါတယ်။ဥပမာကနေဒါ၊အီတလီ၊နိုင်ဂျီးရီးယားအမေရိကန်ပြည်ထောင်စုတို့တွင်ဒီနည်းကိုကျင့်သုံးပါတယ်။အကျွမ်းမဲ့ဗီတိုအာဏာချမှတ်ပြီးနောက်လွှတ်တော်နှစ်ရက်လုံးကိုဖျက်သိမ်းခြင်း။ဩစတြေးလျတွင်လွှတ်တော်နှစ်ရက်အကြားသဘောထားကွဲလွဲမှုရှိပါကပြင်းထန်သောအကျိုးသက်ရောက်မှုများကိုဖြစ်ပေါ်စေနိုင်ပါတယ်။လုပ်ငန်းစဉ်တစ်ဆို့နေသောအခြေအနေသို့ရောက်ရှိနေပြီးအထက်လွှတ်တော်သည်အောက်လွှတ်တော်မှလာသောဥပဒေမူကြမ်းကိုအတည်ပြုရန်နှစ်ကြိမ်တိတိပြက်ကွက်ပါကလွှတ်တော်နှစ်ရက်လုံးအားဖျက်သိမ်းရမည့်အခြေအနေမျိုးသို့ဆိုက်ရောက်မည်ဖြစ်ပြီးလွှတ်တော်နှစ်ရက်လုံးအတွက်အမျိုးသားရွေးကောက်ပွဲကိုပြန်လည်ကျင်းပရမှာဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြင်ဆင်ပြောင်းလဲရေးလုပ်ငန်းစဉ်အတွင်းအထက်လွှတ်တော်၏ပါဝင်ဆောင်ရွက်မှုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြောင်းလဲရာတွင်အထက်လွှတ်တော်သည်တာမန်ဥပဒေများကိုအတည်ပြုသောအချိန်များထက်ပို၍အာဏာရှိကအကျွမ်းမဲ့ဗီတိုအာဏာကျင့်သုံးနိုင်ပါတယ်။ဒါပေမဲ့တချို့သောဖွဲ့စည်းပုံအခြေခံဥပဒေများတွင်ပြင်ဆင်မွမ်းမံချက်သည်ပြည်내များ၏အကျိုးစီးပွားကိုထိခိုက်မှုရှိနိုင်မည့်ပြင်ဆင်ချက်မျိုးဖြစ်မှသာအထက်လွှတ်တော်၏
သဘောတူညီမှုကိုလိုအပ်ပါတယ်။ဥပမာဩစတြေးလျနဲ့တောင်အာဖရိကဖြစ်ပါတယ်။အချို့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာလွှတ်တော်နှစ်ရပ်လုံးမှာတာလွန်အများစုသဘောတူညီမှုကိုရရှိရန်လိုအပ်သည်ဒါမှကအခြားသောလိုအပ်ချက်များဖြင့်လည်းပေါင်းစပ်ထည့်သွင်းပြဋ္ဌာန်းနိုင်ပါတယ်။